mà nhưng ai cũng đều nhận lắm. ตาละอืมเอาเดี๋ยวนี้อืมเจ้ามาอีกรอบบ่เอ้ยบ่ฮะแล้วชอบเช่นอยู่ที่สุริยาย้ายไปเลยอืมมาเอาเลยไปเลยอืมเฮ็ดดิจินเนี่ยสิรู้สิงาไปๆมาบ่ฮะ ลูกตาให้ลูกตาเนี่ยอ่ะเจ้านายเนี่ยใส่เนี่ยหิมะแจ่ต้องมุชื่อเลยฮะไอ้ต้องแจ่ละบายเลยสรแล้วนำมาติอัตถ์ชิชิเนี่ยณีทานายแล้วพี่อ๋อนำมา2กะจ่อรออนาโยกะกินชินนี่ฮะนำมา3กะจ่อรอคณะโกอี้ชินเพิ่นได้นายสรพี่อ๋อฉะต้องแจ่ชื่อเลยอืมปู่พี่อ๋อเสิ่งวนซาจ่าก้าวนาจ่อรอไอ้หลุเมียวยูยูซึนๆนี่เว้เนาะดีแลช่องชินตะคู่เรยะเว้เด้ไอ้เจ้านายเนี่ยใส่เนี่ยอัจฉะต้องแจ่โกไอ้หิมะแจ่ต้องแจ่โกว
ပြီးတော့ဟင်းလီရဲ့တည်တည်ဝလံနေပုံမှန်စားပေးတာလေဒါအစံပြတက်ဆန်လေးတစ်ခုပဲတဲ့အဲ့ဒီနေရာကြတော့ကယ်လိုရီနဲ့အဆီဓာတ်တွေကိုလျှော့ချနိုင်အောင်ဒီမဟုတ်ဘူးเนาะခဏကမှလိုအပ်နေတဲ့ဗီတာမင်နေနောက်ပြီးတော့ပုံမှန်လဲစားပေးမယ်နောက်ပြီးတော့ပုံမှန်လဲလဲလျှောက်ပေးမယ်ဆိုလို့ရှိရင်ဟိုတစ်ပတ်ကိုပေါ့เนาะပေါင်ချင်ကတစ်ပေါင်လောက်ကြတယ်တဲ့ ပြီးတော့နောက်တစ်ခုကကြတော့ငါတို့လေမနက်စာညစာအဲ့လိုစားပြီးတိုင်းကိုသုံးမိနစ်လောက်လမ်းလျှောက်ပေးမယ်ဆိုလို့ရှိရင်ခန္ဓာကိုယ်လေးချိန်ကနှစ်ဆင့်နှစ်တိုင်းဆိုလို့ရှိရင်လေးပေါင်လောက်ပြန်ပြပေါ့နော်ရောကြနိုင်နေတဲ့ပြီးတော့နောက်တစ်ခုရှိသေးတယ်အဲ့ဒါကြတော့တနည်းကိုနှစ်ချိန်လောက်ပေါ့နော်နေ့ကအတက်စင်ပုံမှန်လုပ်ပေးမယ်ဆိုလို့ရှိရင်နဲ့တနည်းကိုပေါင်ဝက်လောက်ကြရလို့ပြောတယ်
ောင်း20လောက်ကိုတက်နိုင်နေတဲ့အားကြောင့်မို့သတိထားရမယ်ပေါ့နော်ငါလည်းလေသူကြည်ရနားထောင်လာမှာပဲဟာအေးနားထောင်တာဟာပြီးတော့ခန္ဓာကိုယ်ဝိတ်ကိုချနေတဲ့သူတွေအတွက်ဆိုလို့ရှိရင်ပေါ့နော်ဝိတ်ချနေတဲ့သူဆိုလို့ရှိရင်ပို့ပြီးတော့သတိထားဖို့လိုအပ်တယ်ဟာအဲ့လိုမျိုးပုံမှန်လမ်းလျှောက်ပေးရမယ်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ကိုစားတဲ့အစားအစာပေါ်လည်းမူတည်သေးရဲ့ပြီးတော့နောက်တစ်ခုရှိသေးတယ်အဲ့ဒါပါလဲဆိုတော့ကိုကဒီဝိတ်ချခြင်းနဲ့ဝိတ်ချခြင်းနဲ့စိတ်ကိုလုံးဝကိုစိတ်မှအဲ့ဒီထဲမှာနှစ်ထားရမယ်ငါဝိတ်ချခြင်းနဲ့ငါဝိတ်ချနေတာအမြဲစိတ်ကိုအဲ့ထဲမှာနှစ်ထားရမယ်အဲ့တော့မှကိုကပြောပြမယ်ဝိတ်ချခြင်းနဲ့စိတ်ကများတာနဲ့ဒါကပို့ပြီးတော့အထောက်ပံ့တစ်ခုဖြစ်စေတယ်ကွာပြီးတော့အပြုသဘောဆောင်တဲ့ဟိုစိတ်ကူးတွေအတွေ့အကြုံပေါ့နော်အဲ့ဒါမျိုးတွေအနည်းငယ်တွေးပေးနေရမယ်အဲ့လိုဖိပိုင်းဖြတ်မှုကောဘလောက်ထိအောင်အကျိုးရှိသေးလို့လဲရှိတာပေါ့ငါကပြောလိုမျိုးပဲအဲ့ body weight ကိုရောချစေဖို့အတွက်အဲ့စိတ်ကလည်းဥဆောင်တယ်ဟာစိတ်ကဆောင်တယ်ဘာဖြစ်လဲဆိုတော့အဲ့လိုမျိုးငါဝေးချခြင်းနဲ့ဝေးချခြင်းနဲ့ဆိုပြီးအနည်းငယ်တွေးတော့နေတဲ့အတွက်ဒါကလည်း body weight ကိုကျဆင်းဖို့အတွက်ဒါအထောက်ပံ့တစ်ခုပဲဟာအဲ့ဒါလည်းအရေးကြီးတာပေါ့ဟာပြီးတော့စိတ်ပီစီမှုမများဖို့လည်းလိုအပ်သေးရဲ့စိတ်ကလည်းအရေးကြီးဆုံးပဲလေဟာအေးပေါ့အရေးကြီးတာပေါ့ငါအခုလိုလမ်းလျှောက်တာဘာကြောင့်လဲဆိုတာသိပြီမလားသိပါပြီဟာဒီမနက်ခင်းလေးရောငါတကယ်ကိုအတိတ်ပဲရှိသွားပြီကဲဈေးရောက်ရင်ဘာစားမလဲဆိုတာလားစဉ်းစားထားငါဝေကျင်းမယ်အေးပါအေးပါငါဈေးရှင်းတော့ကုတယ်ပြပါမယ်နော်ဈေးတော့ကြမယ်ဈေးတော့ကွဲတော့မယ်ထင်တယ်ဟုတ်တယ်ကောက်ကြလိမ့်မယ်ကောက်မယ်ကောက်မယ်နော်